နိုင်ငံသားများရဲ့ဒီမိုကရေစီမြုံမှန့်ချက်ဆိုင်ရာသဘောရအမြင်စစ်တမ်းအစီရင်ခံစာကို January 25ရက်နေ့ကဇုလေရှန်ဂရီလာဟိုတယ်မှာမိတ်ဆက်ခဲ့ပါဗျဒီစစ်တမ်းရဒီမိုကရေစီစနစ်တိစောက်ဖို့အတွက်ပြည်သူတွေနားလည်မှုနဲ့ယုံကြည်မှုအားနည်းနေတယ်ဒါကိုတွေ့ရပြီးဒီမိုကရေစီစနစ်အကြောင်းမသိရသေးတဲ့တွေများနေတယ်လို့ရွေးကောက်ဘွယ်ဆိုင်ရာပြည်သူလှောက်ရှမှုအဖွဲ့ကဆိုင်းရေးချောစွာမြင့်ကပြောပါဗျကျွန်တော်ကတော့ဘလိုမြင်လဲဆိုရှင်ကျွန်တော်တို့လက်ရှိ ကျွန်တော်ဒီမိုကရေစီစံနှုန်းတွေနဲ့ပတ်သက်ပတ်သက်ပြီးတော့မှကျွန်တော်တို့လူဖက်စီရင်မှာရှိတဲ့ကျွန်တော်နိုင်ငံရေးမှာပါဝင်မှုအများပြည်သူလိုရှောက်မှုစတာပါဝင်မှုတွေဟာကျွန်တော်တို့ဟိုထင်ထားရတဲ့ပုံပြီးတော့နေသေးတယ်ဆိုတော့ကျွန်တော်တို့အကြံဉာဏ်ပြောလို့ရတယ်နောက်တစ်ခါကျွန်တော်တို့ဒီမိုကရေစီစံနှုန်းတွေကျွန်တော်ဒီမိုကရေစီလူဖက်စီတူစောက်ဖို့အတွက်အရေးကြီးတဲ့ကျွန်တော်တို့ခုနပြောတဲ့နားလည်ပေးနိုင်မှုယုံကြည်မှုနိုင်ဟာကျွန်တော်တို့ဟိုထင်ထားတဲ့အများကြီးပုံနေရဆိုတော့တွေ့ရတယ်အဲ့တော့အကြံဉာဏ်ပြောလို့ရတယ်နောက်တစ်ခါကျွန်တော်တို့အစိုးရနဲ့ပတ်သက်တဲ့ကိစ္စတွေ နောက်တစ်ခါအခြေခံဥပဒေနဲ့ပတ်သက်တဲ့ကိစ္စလေဒီမိုကရေစီအင်စတီကျူရှင်းတွေဒီမိုကရေစီအင်စတီကျူရှင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမတိတာလေးဖြစ်ကောင်းဖြစ်နိုင်တယ်မဖြေတာလေးဖြစ်ကောင်းဖြစ်နိုင်တယ်ဒါကတော့ကျွန်တော်တို့ဆက်ပြီးတော့မှသူသိတာလောမှာကိစ္စဒါပေမဲ့မတိဘူးလို့ဖြစ်ရကြတဲ့အကြောင်းကအများများအတူတည်းဒါကကျွန်တော်တို့တကယ်လို့ဆိုတာကျွန်တော်တို့တိုင်းပြည်ဟာဒီမိုကရေစီအသွင်ကူးပြောင်းမှုကိုသွားနေတယ်သူတို့ကျွန်တော်တို့ရဲ့နိုင်ငံကြီးအသွင်ကူးပြောင်းမှုကိုဒီမိုကရေစီအသွင်ကူးပြောင်းမှုဖြစ်ကိုဥည့်တယ်ကျင်တယ်ဆိုရင်တော့ဒါဟာကျွန်တော်တို့မဖြစ်မနေအရက်ဖက်ဖွဲ့စည်းနေနေရောမီဒီယာတွေနေနေရောအစိုးရနေနေလှုပ်တော့ကိုယ်စင်ဒါမဖြစ်မနေကျွန်တော်တို့ဟ ဒီစစ်တမ်းကိုတော့2018ခုနှစ်နိုဝင်ဘာလခရက်ကတိုင်းနဲ့ပြည်နယ်အသီးသီးမှရှိတဲ့ညွန်နေပေါင်း250ကျော်မှသွားရောက်ကွင်းဆင်းပြီးအချက်လက်တွေစုဆောင်းခဲ့တာပါဒီစစ်တမ်းကနေနိုင်ငံသားတွေရဲ့အတန်ကိုစုဆောင်းနိုင်ခဲ့ပြီးအစိုးရအဖွဲ့အပေါ်ဝန်လွတ်တော်နေနိုင်ငံရေးခေါင်းဆောင်တွေစီတင်ပြသွားမယ်လို့ဆိုပါတယ်ဟိုဒီစစ်တမ်းကိုကျွန်တော်တို့ဒီပြည်ထမအချက်ကတော့ပြကျွန်တော်တို့ဟို နိုင်ငံသားတွေရဲ့အတန်တွေကိုဆုတ်ဖို့အတွက်ကျွန်တော်တို့ယူရယ်ဆိုတော့အဲ့ဒီအဲ့ဒီရွေးချယ်ကြတာတော့အောင်မြင်သွားပြီပေါ့နိုင်ငံသားရဲ့အတန်ကိုကျွန်တော်တို့ဆုတ်လို့ရပြီကျွန်တော်တို့အစည်းအင်္ဂါဆိုင်ထွက်လာပြီဆိုတော့ဒုတိယအလှုပ်အမဲလောက်ကတော့ဒီအတန်တွေကိုကျွန်တော်တို့တက်ဆိုင်နေဆုံးဖြတ်ချက်ချမှတ်နိုင်တဲ့သူတွေမူဝါဒချမှတ်နိုင်တဲ့သူတွေနောက်တစ်ခါနိုင်ငံရေးကောင်းကောင်းကိုကျွန်တော်တို့ပြပြဖို့လိုမယ်ဆိုတော့အဲ့ဒါတော့ကျွန်တော်တို့ကြိုးစားနေတဲ့ကိစ္စဆောကျွန်တော်ပထမသင့်နေနေတော့ကျွန်တော်လွတ်တော်ကိုယ်စားလှယ်တွေကိုကျွန်တော်တို့ဟိုတင်ပြဖို့ရှိရယ်အထူးသဖြင့်ကျွန်တော်တို့ဒီမိုကရေစီနိုင်ငံမှာကျွန်တော်အရေးကြီးတဲ့ကျွန်တော်တို့နောက်ထပ်ကန္နာမီဒီယာပဲ အမီဒီယာကနေပြီးတော့မှကျွန်တော်တို့ဒါတွေ့ရှိချက်တွေကိုတင်ပြခြင်းအဖြစ်ကျွန်တော်တို့ဆုံးဖြတ်ချက်ချမှတ်နိုင်တဲ့သူတွေအာနာကိုကျွန်တော်တို့လုတ်ပိုင်း권ရထားတဲ့သူတွေနဲ့ဒါကိုမြင်မယ်မြင်တဲ့ခါမှာသူတို့အနေနဲ့ဒါကိုဘယ်လိုတုံ့ပြန်မလဲဆိုတာကိုကျွန်တော်တို့ကြည့်ရမယ်ဒီတွေ့ရှိချက်တွေကကျွန်တော်တို့ခုနကပြောတဲ့သဘောထားအမြင်တသက်သက်ပဲရှိတော့မယ်ဘာကြောင့်မဟုတ်လို့ကျွန်တော်တို့ဒါတွေဖြစ်တာလဲဘာကြောင့်မဟုတ်ဒီလိုဖြစ်တယ်ဆိုတော့ကျွန်တော်ဆက်လုပ်ဖို့လိုတယ်ဒါကတော့ကျွန်တော်တို့ခုနကပြောတဲ့ပညာရှင်တွေနဲ့ဆက်ပြီးတော့မှသူတေသနာဆက်လုပ်မယ်ဘာကြောင့်မဟုတ်လို့ကျွန်တော်တို့ယုံကြည်မှုတွေနည်းနေကြတာတော့ဘာကြောင့်မဟုတ်လို့ကျွန်တော်တို့ ဟိုညဉ့်ညံ့ရို့နှိမ့်ရို့ထင်တာလေဆိုတော့ဒီကိစ္စမျိုးတွေကကျွန်တော်တို့ဆက်ပြီးတော့မှရင်းရှိသုတေနာပြုလို့ရမှာမလို့ပဲဒါကတော့ကျွန်တော်တို့ရက်ဖက်ဖွည့်စီရတယ်ဒါကိုဘယ်လိုဆက်လုပ်ကြမလဲကျွန်တော်တို့ဆက်ပြီးတော့မှတိုင်ပင်မှုရှိပါတယ်